မင်္ဂလာပါခင်ဗျာတပတ်3မိနစ်အစီအစဉ်ကကြိုဆိုပါရစေဒီတပတ်မှာတော့ PNPC balance ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့ဆွေးနွေးဖို့စဉ်းစားထားပါတယ် protection and protection capability ကိုဆိုလိုပါတယ်ငယ်တော့ကြားကူးတဲ့ပုံမြင်လေးတစ်ပုံနဲ့ဥပမာပေးခြင်းပါတယ်ဥပမာထဲမှာလူတစ်ယောက်ကငန်းတစ်ခေါင်ရှိတယ်ငန်းကြီးတစ်ခေါင်ရှိတယ်အဲ့ငန်းကြီးကတစ်နေ့ကိုရွှေဥတစ်လုံးဥပါတယ်တစ်နေ့တစ်လုံးရွှေဥဥတဲ့တွေ့အဲ့လူကြီးကတဖြည်းနဲ့ချမ်းသာလာတာပေါ့ဒါပေမဲ့တနေ့ကိုဥတလုံးမဲ့ဥတာအားမရဖြစ်လာတယ်ဒါနဲ့ပဲငန်းကြီးကိုတက်ဘိုက်ကိုခွဲပြီးတော့ရှိသမျှငွေဥတွေအားလုံးကိုယူဖို့လုပ်ပါတယ်ဒါပေမဲ့ဘိုက်ထဲမှာဥတလုံးမှမရှိတာကိုတွေ့လိုက်ရပါတယ်ရွှေဥရနိုင်တဲ့ငန်းကြီးကိုတက်လိုက်တဲ့အတွက်ရွှေဥတွေဘယ်တော့မှထက်ရဖို့မရှိတော့ဖြစ်သွားပါတယ်ဒီဥမာကိုကြည့်လို့ရှိရင်ဥပဒေတစ်ခုကိုတွေ့ရမှာပါအဲ့ဒါကတော့ effectiveness ဆိုတဲ့အကြောင်းပါ effectiveness ဆိုတာက production ထုတ်လုပ်မှုနဲ့ production capability ထုတ်လုပ်နိုင်စွမ်းရည်ကိုအဲ့နှစ်ခုကို balance လုပ်တာကိုဆိုလိုပါတယ်ဒီပုံရင်တရားအတိုင်းဆိုလို့ရှိရင်တော့ production ကရွှေဥတွေပါ production capability ကတော့ငန်းဖြစ်ပါတယ်တစ်ခုခုကိုပို့သွားရဆိုလို့ရှိရင်အဆင်မပြေပါဘူးဒီဥမာထဲမှာဆိုလို့ရှိရင်ရွှေဥဖြစ်တဲ့production ကိုအဓိကထားလိုက်တဲ့အတွက်အဆင်ပြေဖြစ်သွားတာဖြစ်ပါတယ်။အဲ့တော့ဘလို့အခြေအနေမျိုးရှိသေးလဲဆိုလို့ရှိရင်လက်တွေ့မှာကျန်းမာရေးကိမဆိုင်ဘူးတခြားပစ္စည်းပစ္စည်းတွေစုဆောင်းတာမျိုးမရှိဘူးစာဖတ်တာမရှိဘူးလေလာတာတွေမလုပ်ဘူးရင်းနှီးမှုတွေကိုတိစောက်ထားတာမျိုးတွေမလုပ်ဘဲနဲ့အခုလက်တလုံးဝေဝေများများပြီးရောဆိုတဲ့စိတ်ထားမျိုးပေါ့နော်ယူဆမျိုးနဲ့ကျွန်တော်တို့စူးစမ်းတယ်ဆိုလို့ရှိရင်ဒါ production ကိုအဓိကထားပြီးတော့စူးစမ်းတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ရရှိမှာအဆင်ပြေနိုင်ပါဦးနောက်တစ်ခုကနောက်တစ်ခုကလည်းအဆင်ပြေပါဘူးနောက်တစ်ခုကပါလဲဆိုတော့ production capability ကိုပဲအဓိကထားပြီးတော့စဉ်းစားလုံးအားကြည့်တာပါဒီနေ့ကို3နာရီလောက်ပြေးမယ်10နာရီလောက်ကြာရင်ဒီမှာပြတ်မကွက်ပြေးမယ်ဒါပေမဲ့ဗမာ3မှာလဲဆိုတော့3ဖို့နေရာမရှိဘူးစဉ်းစားထားတာလည်းမရှိဘူးလေ့ကျင့်နေရတာဖြစ်တယ်အဲ့လိုအခြေအနေမျိုးဆိုလို့ရှိရင်ဒါရလက်ကဗမာရလာမှာမျိုးမရှိနိုင်ပါဘူးနောက်ဥမာတစ်ခုကိုပြပါမယ်နောက်ဥမာတစ်ခုကတော့ကျွန်တော်ကျောင်းကြီးပဲတက်နေတယ်ကျောင်းလေးတက်တယ်သင်တန်းလေးတက်တယ်လောက်ကတော့မရှိဘူးဝင်ဝင်မရှိဘူးရရှိဒီလိုမျိုး reset မရဘူးဆိုလို့ရှိရင်တော့ PC ကိုအရင်အားစိုက်လုံးလို့ပါအဲ့ဒါကလည်းအဆင်ပြေပါဘူးအဲ့တော့ကျွန်တော်တို့ဘဝမှာအဆင်ပြေပြေနဲ့အသက်ရှင်နေထိုင်ဖို့နောက်တစ်ခုကအောင်မြင်ဖို့အတွက်ဆိုလို့ရှိရင်တော့ protection ပေါ့နော်ထုတ်လုပ်မှုလက်ရှိရမယ်အကျိုးရလက်ပေါ့နော်အဲ့ဒါနဲ့နောက်တစ်ခုကတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဝမ်းစာဖြည့်တဲ့သဘောမျိုးပေါ့နော် protection capability ကိုလည်းအဲ့နှစ်ခုကိုညီမြအောင်ချိန်ထူနိုင်ဖို့လိုပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ